အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ညဝေးသွားမယ့်အကြောင်းအရာကတော့မစ်ဆွေတို့သုံးနေတဲ့ကွန်ပျူတာ laptop တီတက်တာညံဆန်အောင်ဘယ်လိုမျိုးလုပ်လို့ရမလဲဆိုတော့အချက်လေးချက်ကိုပြောပြသွားမှာဖြစ်ပါတယ်ပထမဆုံးလုပ်ရမှာက RAM box ကိုခိုးရမှာဖြစ်ပါတယ် RAM box ကိုခိုးဖို့အတွက် Windows ကနေပြီးတော့ခိုးလို့ရတယ်ပြီးတော့အလွယ်နည်းနဲ့ခိုးမယ်ဆိုရင် Windows plus R ကိုနှိပ်ပြီးတော့ခိုးလို့ရပါတယ် Windows plus R ကိုထောက်လိုက်ပါမယ်ပြီးတော့နဲ့ဒီမှာ preface ဆိုပြီးတော့ရရှာမှာဖြစ်ပါတယ် PREFEDCH ဆိုပြီးတော့ရိုက်ပြီးတော့ OK ပဲဖြစ် Enter ခေါက်တာပဲဖြစ်လုပ်ပေးရမှာဖြစ်ပါတယ် Enter ကိုခေါက်လိုက်ပါမယ်ဒီမှာဒါလေးကိုထောက်ပေးလိုက်ပါမယ်ပြီးတော့နဲ့ keyboard ရဲ့ Control plus A ကိုနှိပ်ပြီးတော့ selection ပေးရမှာဖြစ်ပါတယ် Control A ဆိုတာကြတော့အကုန်လုံးကို selection ပေးတာဖြစ်ပါတယ်ပြီးတော့နဲ့ဒီအခု selection ပေးထားတဲ့အတန်မှတမြတ်ကို delete လုပ်ရမှာဖြစ်ပါတယ်ဒါကိုရိုး delete လုပ်တာမဟုတ်ဘဲနဲ့ shift plus delete နဲ့ delete ရမှာဖြစ်ပါတယ် shift delete နဲ့ delete ရမှာဖြစ်ပါတယ်ပြီးတော့နဲ့ဒီမှာ yes ပေးလိုက်ပါမယ်ဒီမှာဆိုရင်ဒီမှာအမှန်ချက်ပေးပြီးတော့ဒီကနေပြီးတော့အလီမှာရှိတဲ့ ski ကိုထောက်ပေးရမှာဖြစ်ပါတယ်ဒီကနေပြီးတော့ဒါကိုပိတ်ထားလိုက်ပါမယ်နောက်တစ်ဆင့်အနေနဲ့ခုနအတန်းမဲ့ RAM box ကိုခိုးလိုက်ပါမယ် Windows R ကိုနေပြီးတော့ RAM box ကိုခိုးလိုက်ပါမယ်ပြီးတော့နဲ့ RECENT reset ဆိုပြီးတော့ရိုက်ပြီးတော့ Enter ကိုခေါက်လိုက်ပါမယ်ဒီထဲမှာကြားလာတဲ့အရာမှန်သမျှကိုအတန်းမှန်သမျှကို Control A နဲ့ select မှတ်ပြီးတော့ခုနအတန်းမှန် Shift plus delete နဲ့ဖြတ်ပေးရမှာဖြစ်ပါတယ် delete လုပ်ပေးရမှာဖြစ်ပါတယ်ဒီဟာနဲ့ခုနအတန်းမှန်ဒီကနေပြီးတော့ဒါလေးတောက်ပြန်ပြီးတော့ပိတ်လိုက်ပါမယ်နောက်တစ်ဆင့်အနေနဲ့ခုနအတန်းမှန် RAM box ကိုထပ်ပြီးတော့ခိုးလိုက်ပါမယ် Windows R ပြီးတော့ခုတစ်ခါကြတော့ DEMP ဆိုပြီးတော့ရိုက် DEMP ဆိုပြီးရိုက်ပြီးတော့ခုနတည်းမှာ Enter ကိုထပ်ပြီးတော့ခေါက်လိုက်ပါမယ်ပြီးတော့နဲ့ပိုလာတဲ့အတန်းမှန်တမျှကို Control A နဲ့ select မှတ်ပြီးတော့ Shift plus delete နဲ့ဖြတ်ပေးရမှာဖြစ်ပါတယ်ဒီမှာ yes ကိုထောက်ပေးလိုက်ပါမယ်ဒီထဲမှာအမှန်ချက်ပေးပြီးတော့ဒီမှာ continue ကိုထောက်လိုက်ပါမယ်ပြီးတော့နဲ့ခုနတည်းမှာရန်နေပြီးတော့တောင်းပိတ်လိုက်ပါမယ်နောက်ဆုံးအစိတ်အနေနဲ့ Windows plus R ကိုနှိပ်ပြီးတော့ RAM box ကိုထပ်ပြီးတော့ခိုးလိုက်ပါမယ်ပြီးတော့နဲ့ဒီမှာဆိုရင် percent DEMB percent ဆိုပြီးတော့ရိုက်ပြီးတော့ဒီမှာ OK ပဲဖြစ်ဖြစ် Enter ခေါက်တာပဲဖြစ်ဖြစ်လုပ်ပေးလိုက်ပါမယ်ဒီထဲမှာပိုလာတဲ့အတန်းမှန်တမျှကိုခုနကလုပ်တဲ့အတန်းမှန် Control A နဲ့ O selection လုပ်ပြီးတော့ Shift plus delete နဲ့ဖြတ်ပေးလိုက်ပါမယ်ဒီမှာ yes ကိုထောက်လိုက်ပါမယ်
ပြီးတာနဲ့ဓမ္မဒါကိုအမှန်ချက်ပြီးတော့အလီမှာရှိတဲ့စကီကိုထောက်လိုက်ပါမယ်ဒီခရိုရှင်အမကန်နေပြီးတော့ဒါလေးကိုပြန်ပြီးတော့ပိတ်လိုက်ပါမယ်ဒါလေးကိုလိုချင်အားဖြင့်မိတ်ဆွေရဲ့ကွန်ပျူတာကတိတိတတ်တာညံဆန်လာတာကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်